ဒီနေ့ဆက်လက်ပြီးတော့ဖော်ပြပေးချင်တာကတော့စောင့်ကြည့်ဂျာနယ်မှာဖော်ပြခဲ့တဲ့ဆရာတရုံပြည်ရဲ့မပြုံးမဲဝလုံးခွဲရေလိုက်ချင်းမာရဲ့ဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ကျွန်တော် Facebook မှာနေပြီးမိကွန်းများစွာရောက်လာတတ်ပါတယ်ဆွေးနွေးချက်များစွာလက်ခံရရှိပါတယ်စာဖတ်ပြိတ္တတစ်ယောက်ကစိုးရင်တကြီးမေးပါတယ်ဆရာအစိုးရအစ်စ်ကဖွဲ့ပြင်မှာလားအနယ်ဒီတွေမဲလိမ်မဲခိုးလို့ပါတီဖျက်သိမ်းခံရတော့မှာလားလို့ရေးနေကြလို့ထိုမှတ်ချက်ကိုမြင်တော့မူလရေးသူရဲ့မစ္စရိယစိတ်ဆိုးကိုမြင်ရတယ်လို့ယုံသူရဲ့ဉာဏ်ရည်နှုံနှက်မှုကိုလည်းအံ့ဩမိပါလေမသမာသောအရေးအသားများကကလေးဆိုးကြီးများလိုချင်သောမုတ်သူများစားနေတာမြင်သဖြင့်ဇွတ်မကောင်းပြောနေသည့်တပွဲယူသောမိုက်သောရိုင်းသောအမျော်အမြင်မရှိသောအုံနောက်ဗလာစကားပေါင်းများစွာကိုတွေ့ရပါတယ်သူတို့စကားများကိုပြန်ပြောပြရန်ပြန်ရည်နေရတာပင်ကြက်တီမင်္ဂလာမရှိစာအစိတ်တက်ပါတယ်အုံနောက်အစိတ်နားအစိတ်တင့်မွေရှိပါတယ်အရေးအမြတ်ပြဆိုရသောဟူကောင်မကိုမေးကြည့်လိုက်အစိုးရဖွဲ့လို့ရပြီလားဖွဲ့ရဲလားလို့ UEC တဖွဲ့လုံးထောင်ထဲဝင်ရတော့မယ်လို့ NLD မှာတမနာလုံနိုင်တဲ့သူရှာမတွေ့ဘူးလို့စသည်ဖြင့်မပြုံးမဲဝလုံးကွဲရဲခြင်းစရာတိမ်ဖြင်းသောစကားများဟုသာအရေးလုံ၍ရှင်းနေရလျင်ကလောင်တနသလိုတထောင်တညပုံပြင်ကဲ့သို့မပြီးနိုင်မစည်းနိုင်ဖြစ်နေပါလိမ့်မယ်တို့တော့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းမှာ Facebook ပေါ်မှာရေးသမျှကိုအမှန်အမှားမခွဲနိုင်ပဲဟုတ်နိုးနိုးထင်တတ်သူများလည်းမနှဲပါဘူးအဓိကကတော့ငယ်စဉ်ကပင်စာပေဗဟုသုတဖတ်ရှုလေ့လာမှုအားနည်းခြင်းနိုင်ငံတကာဘုသုတမရှိခြင်းပြည်တွင်းဥပဒေများနဲ့မြန်မာနိုင်ငံ၏သမိုင်းကိုအကြမ်းဖျင်းတိမထားခြင်းလေ့လာစူးစမ်းမေးခွန်းထုတ်တတ်အောင်မြန်မာပညာရေးစနစ်ကသင်မပေးလိုက်နိုင်ခြင်းတို့ကြောင့်မြန်မာလူမျိုးအတော်များများဟာသူများပြောဟုတ်နိုးနိုးထင်နေတတ်ကြပါတယ်။ကောင်တာ question ခေါ်ပြန်လည်မေးခွန်းထုတ်စစ်ဆေးခြင်းကိုမလုပ်ဖြစ်ကြပါဘူး။ထိုချက်ကိုခွင်ကောင်းယူကမတမာသောလူတစုမတမာသောပါတီမတမာသောအဖွဲ့အစည်းမတမာသောအာဏာယူတစုဟာပြည်သူများယုံထင်ကြောင်ထင်ဖြစ်အောင်စိတ်ရှုပ်ထွေးအောင်စိတ်တက်ကြအောင်ငပိန်းနောက်လိုက်များသူတို့နောက်မှာဆက်လက်တီးမြဲနေအောင်အကုံအကျတက်တာသော Facebook အကောင့်ပုံများအကောင့်တူများနဲ့ထင်မိထင်ရာဂျင်းတရင်များကိုဖြစ်စေခြင်းသောကိစ္စများကိုယသိစိတ်ဖြည့်စင့်ဟိုဟာခွေးမြော်တယ်လို့ဒီနေ့ပဲတိုင်းပြည်ပြတ်တော်မလို့မနဲ့ဖြံမြဲအာနာသိမ့်တော်မလို့တပတ်ခါပဲနိုင်ငံရေးခေါင်းဆောင်တွေအဖမ်းခံရတော်မလို့နောက်တနေ့ပဲသူတို့အဖွဲ့ပြန်ပြီးအာနာရတော့မလို့ပြောနေကြနားထောင်သူသာဘာဘူးတူတာမှမရှိငပိန်းအဖွဲ့ဝင်ဖြစ်လျင်အတက်ဆရာကြီးဖြစ်ပါတယ်တိုင်းပြည်ကိုဖျက်နေဒီမှာထို့သောသောမဆားရတဲ့အမဲသဲနဲ့ပတ်ချင်သူများမင်းသားကြီးမလုပ်ရသဖြင့်ပတ်မကြီးဓာတ်နဲ့ထိုးခွဲခြင်းသူများပွဲလန့်လုံးဖျားခင်းခြင်းသူများဖြစ်ပါတယ်ထို့သောနိုင်ငံရေးပါမဝသူများပြည်သူလူထုရဲ့ရွေးချယ်မှုကိုမနာလိုမရှုစိတ်သူများဟာရွေးကောက်ပွဲမတိုင်မီကတက်မတော်ကာကွယ်ရေးဦးစီးချုပ်ကိုတွားတွေ့ပြီး1958မှာအိမ်ဆောင်အစိုးရတာဝန်ယူသလိုယခုတွင်လည်းတက်ကဝင်ပြီးအာဏာရယူရန်အထိဗေဒီပေးခဲ့ပါတယ်ထို့ဗေဒီပေးတဲ့ခေါင်းဆောင်ရဲ့ပါတီမှလည်းရွေးကောက်ပွဲမှာဘဲဟုမကွဲယုံတာမကသူပါမြမတမိုင်းမှာနာမည်ဇိုးဖြင့်လူမသေးခင်နာမည်သေဆုံးခဲ့ပြီဖြစ်ပါတယ်အာဏာရှင်စနစ်ကိုတန်းတလွမ်းဆွနေသူများဒီမိုကရေစီအောင်ပွဲဆင်နေသူကိုမုရိတာမပွားနိုင်သူများကတက်မတော်မှအာဏာသိမ်းတော်မီဟုမကြာခဏဝါရဖြန့်သတင်းလွှင့်ကြပါတယ်တ
टका आना तैने काउमी हुले डेमोक्रेसी बटो धाम्या को छेंछाव जा बारे साई दुगा तम्यो अटुए शी बारे टबगाने टुए ची मी बारे टमरो ये टावो मा फोजी बों छीगें उबरी जी को कागवे सांशाव पामी हु पा बारे मिधी नाइंगें मा मसु सिटका आना तैने फोजी बों छीगें उबरी प्या प्या बारे ठोंगुया छोसने बोजो निवें आना तैनो ठोंगुया लीजा कों छीगें उबरी प्या प्या बारे ठोंगुया शिशशी बोजो जी सोमा आना तैनो ठोंगुया खुनसली छीगें उबरी प्या प्या बारे ढासोली यखु टम्यो लोवी अचु टाउंटा दलु आना तैमागा नरांशी फोजी बों छीगें उबरी जी प्या प्या मी नौजाऊं ये मयुया हु अखाये मा แท้ตื้นยีซวยทาတော့ปုံးมาเมียเป็ดเปียตัวมีณท้องชิอุบรีกูเป็ดสีจินดูเมียอไจเป็นဖြစ်ပါတယ်ဖွဲ့စည်းပုံခြေခံဥပဒေကိုစောင့်ရှောက်ပါမယ်လို့အာမခံထားတဲ့အဖွဲ့ကထိုဥပဒေကြီးရဲ့အသက်ဝင်မှုကိုပြန်ပြီးဖြည့်စည်းရမယ်ဒါဟာကိုယူထားသောတာဝန်ကိုကိုယ်တိုင်ပြန်ပြီးချိုးဖောက်ခြင်းဖြစ်လို့တက်ကလုံးမှာမဟုတ်ပါဘူးလောက်ခဲ့လျင်လဲတမိုင်းတရခံဖြစ်ပါလိမ့်မယ် ထိုမြမကသည်ရွေးကောက်ခံရေသားအစိုးရမရှိတော့ပဲတက်မတော်အစိုးရတက်တက်အာနာသိန်းွေတက်လာလျင်လောလောဆယ်အစိုးရကတာဝန်ယူဖြည့်ရှင်းနေရတဲ့ICC ခုံရုံးမှာတရားစီရင်ခံနေရသောကိစ္စတွေ ICC မှာတင်လာနိုင်သောကိစ္စတွေဟာဖြုတ်ချခံရတဲ့အစိုးရနဲ့မဆိုင်တော့ပဲအာနာသိန်းတက်မတော်အစိုးရခေါင်းပေါ်အားလုံးရောက်မှာပါ ဒေါန်ဆန်းစုကြည်ခေါင်းဆောင်နဲ့ရေသားအစိုးရကတက်မတော်နဲ့မြန်မာနိုင်ငံဘက်မှစွန်းစွန်းတမန်ကာကွယ်လျှောက်ထားရင်ဆိုင်နေခဲ့တဲ့လျှောက်လဲချက်များဟာတဲတဲ့ရေသွန်ဖြစ်မှာပါတွေ့လာရေသားရွေးကောက်ခံအစိုးရကိုတောင်ဖြုတ်ချတဲ့အဖွဲ့လီဘာမဆိုသူတို့လုံမယ်ဆိုတာတန်တရာရှိစရာမလိုဘူးဟုနိုင်ငံတကာကကောက်ချက်ချမှာပါခုံရုံးအဖွဲ့ဝင်နိုင်ငံတွေကဆွတ်ဆွဲမှာပါ ထို့သောနာမည်ဇိုးထွက်မှာထွက်မဲ့ကိစ္စကိုတက်မတော်ကလုံမှာမဟုတ်ပါဘူးထို့ကြောင့်အစိုးမြင်ဝါဒီများကမိမြမြောက်ပေးနေသည့်ဘေတီပေးနေသည့်ဖြစ်ပါစေဒီမိုကရေစီမလိုလားသူများကမိမြမြောက်ပေးနေသည့်ဖြစ်ပါစေစစ်အာဏာသိမ်းမှထက်ဖြစ်လာနိုင်ကြီးကမရှိသလောက်နည်းပါလေတက်မတော်ကနိုင်ငံရေးပါတီမဟုတ်ပါကြံခိုင်ဖွံ့ဖြိုးရေးပါတီအပါဝင်ပါတီအတော်များများရဲ့ရွေးကောက်ပွဲအရှုံးဟာတက်မတော်နဲ့မဆိုင်
ပါတီထောင်ပြီးဝင်မပြိုင်တဲ့ဖြင့်ရွေးကောက်ပွဲအနိုင်ရှုံးသည့်တက်မတော်နဲ့ဓာတ်ရိုက်မဆိုင်မှာရွေးကောက်ပွဲကိစ္စသည်နိုင်ငံရေးပါတီများနဲ့ရွေးကောက်ပွဲကော်မရှင်ရဲ့ကိစ္စသာဖြစ်ပါတယ်ဟိုပါတီနိုင်ရွေးဝန်ထဲချင်းဒီပါတီရှုံး၍မခံချင်းချင်းသည့်တက်မတော်ရဲ့မူဝါဒမဟုတ်ပါဘေးတီနေသူများရဲ့မျှော်လင့်ချက်သာဖြစ်မှာပါလူတယောက်ချင်းစီရဲ့ကိစ္စသာဖြစ်မှာပါ လာမယ့်2023ဖေဖော်ဝါရီလဆန်းမှာလွတ်တော်စတင်ခေါ်မှာဖြစ်ပါတယ်လွတ်တော်အဟောင်းအားလွတ်တော်အသစ်အတွက်ဥက္ကဋ္ဌများနာရဲကများရွေးပေးမှာပါထို့နောက်လွတ်တော်အသစ်ကိုဖေဖော်ဝါရီလတဲမှာပင်ဆက်လက်ကျင်းပမှာပါလွတ်တော်အသစ်မှာပြည်သူလွတ်တော်မှာအန်အေဒီကတမရာလောင်းတူးရွေးပေးရပါမယ်အမျိုးသားလွတ်တော်မှာအန်အေဒီကတမရာလောင်းတူးရွေးပေးရပါမယ်တမရတော်သားလွတ်တော်ကိုယ်စားလှယ်စုဖွဲ့ 166ဦးကတမရလောင်းတူးရွေးပေးရပါမယ်ပြည်တော်စုလွှတ်တော်မှာထိုတမရလောင်း3ဦးကိုမဲပေးရွေးချယ်ကြရပါမယ်လောလောဆယ်လူ6လေးဆယ်နှစ်ဦးအန်အေဒီရွေးကောက်ခံအမှတ်2ဦးအသက်ခံရသဖြင့်လူ665ဦးဖြင့်ပြည်တော်စုလွှတ်တော်မှာအန်အေဒီအား345ဦးဖြင့်ပြည်တော်စုလွှတ်တော်ကိုလွှမ်းမိုးထားသောမိမိအရေးအတွက်ရှိသဖြင့်အန်အေဒီကတင်လာသော 166မဲနဲ့ကြံ့ခိုင်ရေးပါတီအမှတ်36ဦးစုစုပေါင်းမဲ2000ခန့်တေချာပေါက်ရရှိထားတဲ့တက်မတော်မှတင်လာသူတူဒုတမရတစ်ဖြစ်မှာပါအန်အေဒီမှတင်လာသူအခြားတအူးဒုတမရနှစ်ဖြစ်မှာပါဒါတွေဟာလူတကာကြိုတိနေတဲ့ကိစ္စဖြစ်ပါတယ်2021မတ်လလောက်မှာတေချာပေါက်ဖြစ်လာမဲ့ကိစ္စဖြစ်ပါတယ် 2008ဖွဲ့စည်းပုံအခြေခံဥပဒေအရလုပ်ကိုလုပ်ရမယ်ဖြစ်ကိုဖြစ်ရမယ်ကိစ္စဖြစ်ပါတယ်ဒါကိုတော့တောင်ပြောမြောက်ပြောပြောနေသူများမှာတနာစပွဲ
ကောင်းလာပါတယ်နောက်တက်လာမယ်နိုင်ငံတော်ရဲ့တမ္မရအသက်ဟာဥဝင်းမြင့်မြင့်ဆက်၍ဖြစ်မိဟုယူဆပါတယ်သူဟာပထမတက်တန်းကငါးနှစ်ပြည့်အလုပ်မလုပ်ခဲ့ရတမ္မရဥထင်ကျော်နားယူသဖြင့်ကြံရှိသောတက်တန်းကိုသာတာဝန်ယူခဲ့ရသူဖြစ်ပါတယ်ဒေါန်ဆန်းစုကြည်နဲ့လည်းပါတီပိုင်းအုပ်ချုပ်ရေးပိုင်းအပေးယူမျှပါတယ် ပြည်သူလွတ်တော်ဥက္ကဋ္ဌတာဝန်ယူခဲ့ဘူးသူဖြစ်လို့ဥပဒေပြုရေးကိစ္စတွေကိုသိပါတယ်အကျင့်ဇာတိတာကလည်းလုံးဝကိုကျိုးမရှာသူဖြစ်ပါတယ်မူရစေဝနှိမ်နှင်းရေးအာဂရိတိုက်စားမှုတိုက်ဖြတ်ရေးတို့မှာတက်တက်ကြွကြွဆောင်ရွက်ခဲ့သူဖြစ်ပါတယ်တမရအတွေ့ကြုံလည်းရှိပြီးဖြစ်ပါတယ်ဒါကြောင့်ဦးဝင်းမြင့်ကသာတမရအဖြစ်ဆက်၍အဆိုပြုတင်မြောက်ဖွယ်ရှိပါတယ် NLD တိုင်းသားများနဲ့ဆက်ဆံရေးကောင်းထူထောင်လူတော်ကြောင့်နောက်ထပ်ဒုတမရတအူးကိုမူတိုင်းရင်းသားတအူးကိုပေးအပ်မိဟုမျှော်လင့်ရပါတယ်။ဦးဟင်းရီဘန်တီယူတော့ဆက်မဖြစ်နိုင်တော့ချင်းတိုင်းရင်းသားကိုအလှည့်ပေးပြီးဖြစ်ရအခြားတိုင်းရင်းသားတအူးကိုဒုတမရပေးနိုင်ပါတယ်။တိုင်းရင်းသားအမျိုးသမီးဒုတမရပင်ဖြစ်လာနိုင်ပါတယ်။ပြည်ထောင်စုဝန်ကြီးအဖွဲ့ထဲမှာလည်းအမျိုးသမီးဝန်ကြီးများပါဝင်လာနိုင်ပါ
ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌပြည်တော်စုယာရုခန့်အဖွဲ့ဥက္ကဋ္ဌအဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဥက္ကဋ္ဌနေပြည်တော်ကောင်စီဥက္ကဋ္ဌရန်ကုန်မြို့တော်ဝန်ဖွဲ့စည်းပုံခြေခံဥပဒေခုံရုံးအဖွဲ့ဝင်များစသောနေရာများမှာတိုင်းရင်းသားများအမျိုးသမီးများပုံမူပါပါဝင်လာနိုင်ဖို့ရှိပါတယ်။ဒေါ်စန်းစုကြည်ကိုပြည်တော်စုလွှတ်တော် ကပေးအပ်ထားတဲ့နိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်ယာရုတက်တန်းဟာကုံလွန်တော်မဲ့တမရတက်တန်းနဲ့အတူတူပင်ဖြစ်လို့လွှတ်တော်အသစ်မှာတမရရွေးချယ်ပြီးလျင်ပြီးချင်းဖွဲ့စည်းပုံခြေခံဥပဒေပုံမှန်နှစ်တက်ခွန်အရဒေါ်စန်းစုကြည်ကိုတာဝန်ပေးအပ်ထားသောနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ယာရုကိုနောက်ထပ်၅နှစ်တက်တန်းတိုးချောင်းလွှတ်တော်ရဲ့အဆုံးဖြတ်ရယူကြီးညာပေးရမှာဖြစ်ပါ
तमरा ये छे टिम्याओ पी दी ने नेंगा नो टाइमिंग अं पोगु यारु तड़न टोजिंगु नाउटने मा साउया नाई मा फिर बारे राजाओ मिडुगा चाइती फिसे मचाइती फिसे कंगवती फिसे मकंगवती फिसे डोंसन सुजिया यकिन यारु मा सच्ची नी मा फिर मावा नेंगा नो ये इंगाजे मा डोंसन सुजिया तमरा पी लिए नमने नया मा सच्ची नी मा फिर बिरो सुया पोएगु उसाउं त्वा ले में उन्जी जो प्याम फिर नाइन हो दो उपयो में दे ने छा दुमिया दी एनरी पार्टी अटुंये मु अपो लहंजाऊं दो त्वाबो लाला म्याबाले उपयो में दे या बिराऊं दो उन्जी तो मो दूधिया उन्जी यारू म्या कोयू पे या गाउले पे पाले में तमरा बिराऊं दो उन्जी दू उन्जी म्या दी ये काउ कं लोडो कोजले मफिले कं पाइंगुन शिबाले सोयाले मला कोंलाउ तो मो ए पे लाजन तजें मटाइमी लाउ सोले यें सोया अपोए ते पोपाउ लालाउ मावा ठोखा कोला हाला म्याले लुएं पा क्वे प्याउ पी फेस्बुक अकाउंटु सेयाजी म्या चाचा मीये पोगु म्या गाने मदु गायंदु सेयाजी म्या सोमें गाइना म्या ब्लू भे बों तसकन थाला जाउ म्ले मती सोया तिकारो आकाउ माउंतन ने सल्ले लोक्षा त्वारो मावा नेंगमा येरजी लुआ नेरे सिवाये टोटे मुने पीरुंसे यसे ये गो दिका था लोसाऊ या माप्य पारे कोबे 90 काला चौलों त्वाली नो गबा सिवाये ने दुम्यमा सिवाये टोटे मु नोम्या प्यानले उमो लानाई मारे नेंगम ये चा येनी म्यो नमुम्या प्यानले वन्याउ लानाई मारे खी त्वा लोंगम प्यानले ठोंका लानाई मारे जापान ने फसे समु जोम्या कोरिया नेंगम ने फसे समु जोम्या थवाय टू सिवाई जोम्याले पुंबियो टोटे लारो मावा तयन जारा टू भोई कोमनी म्याये लाइसेन ने साजो सादन म्यागु म्या पीडू तिशि नायन चिन्या त्वायामी सुदो तमरा योंये ठोप्यान जाजाओ शुए चौसें ब्रह्म्या चिनी निके तमनी दबावा ढंगुए येन सारे दबावा तयन जारा टू भोई लोंगे म्यामा अगरी लाइसामु म्या योबा त्वापी
နိုင်ငံတော်ကအခွန်အောက်ပုံမူရရှိနိုင်လာမှာဖြစ်ပါတယ်ပြည်တွင်းငြိမ်းချမ်းရေးရလျင်စီးပွားရေးဟာအချိန်တိုအတွင်းတိုးတက်သွားနိုင်ပါတယ်ဝါတက်ဖွဲ့အပါဝင်လက်နက်ကင်များကအစိုးရနဲ့ပူးပေါင်းဆောင်ရွက်လူကြောင်းဆန္ဒပြုလာသည်မှာကောင်းသောလက္ခဏာဖြစ်ပါတယ်ဘာပဲဖြစ်ဖြစ်2020ရွေးကောက်ပွဲမှာပြည်သူလူထုကတခဲနဲ့ဆန္ဒပြုရွေးချယ်တာဝန်ပေးခြင်းခံရတဲ့ ရခင်9နှစ်တက်တန်းကအတွေ့အကြုံများကိုတင်ငန်းစာယူပြီးဒီချက်ကောင်းသော9နှစ်တာတက်တန်းကိုခြေစွမ်းပြလိုက်မယ်လို့မျှော်လင့်ပါတယ်လွန်ခဲ့သော9နှစ်တက်တန်းကအမျိုးသားပြန်လည်တင့်မြတ်ရေးစုသောခေါင်းစဉ်အောက်မှာအဖွဲ့တစ်ဖွဲ့နဲ့သာပြန်လည်တင့်မြတ်ရေးလှုပ်ဆောင်ရင်းအခြားတိုင်းရင်းသားများကြောင်းသားများနိုင်ငံရေးအင်အားစုများနဲ့ခက်ဆိုင်ဆိုင်ဖြစ်သွားရခြင်းကိုနမူနာယူပြီးလာမယ့်9နှစ်မှာ တဖက်သေးသူရှိသည်မြပုံ၍မထိုးပဲမျက်မျက်တတ်တာအင်အားစုပေါင်းစုံနဲ့အလုံလုံလိုက်မယ်လို့ယူဆပါတယ်။ဘေးဒင်မေးစရာမလိုရေရရာချီစရာမလိုရှေ့ဖြစ်နောက်ဖြစ်ကြည့်တတ်သောမော်စရာမလိုအနာဂတ်ကိုကြည့်မြင်နိုင်တဲ့ဓလုံးမလိုဂါရာရန်ရာစေဝါပြင်ဆက်လက်မလိုမြေကြီးလက်ခတ်မလွယ်တေချာပေါက်ပြောနိုင်သည်ကယနေ့မှစ၍အလွန်ဆုံးရက် 60ဆူသောကာလတွင်ပြည်ထောင်စုမြန်မာနိုင်ငံပြည်ထောင်စုလွှတ်တော်ကြီးမှပင်နီများလွှမ်းမိုးသောအစည်းအဝေးများဖြစ်တော်မှာပါထိုအစည်းအဝေးကြီးမှလွတ်လပ်သောမြန်မာနိုင်ငံ၏အတ္တမရနှင့်အစိုးရအဖွဲ့ဝင်များအပါအဝင်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်တို့ဥပဒေနှင့်အညီဖြစ်ထွန်းပေါ်ပေါက်လာတော့မှာဖြစ်ပါတယ်ဒီမိုကရေစီစနစ်ဖြစ်လို့ကိုမကြိုက်ကြောင်းကိုအကောင်ပုံး အကောင့်တုများဖြင့်ဖြစ်စေဖေ့စ်ဘွတ်မှာရေးနိုင်ပါတယ်ဆဲနိုင်ပါတယ်ဝေးဖန်နိုင်ပါတယ်တို့သောနိုင်ငံသားတို့ရဲ့ဆန္ဒနဲ့ဖြစ်တည်လာတဲ့အစိုးရကိုမူကမိသူများတားဆီးနိုင်မှာမဟုတ်ပါဘူးနိုင်ငံသားတို့ရဲ့ဆန္ဒအရဖြစ်ပေါ်လာသောလွတ်တော်နဲ့အစိုးရဒီမိုကရေစီဘက်တော်သားများကိုအကောင်းမမြင်မူရီတာမပွားအမပနာပအပြည့်ရှုထောင့်ပေါင်းစုံကပြောနေရေးနေ ဝေဖန်နေသမျှတို့သည်ကစင်ပိုက်ကိုချင်ကိုက်တဲ့ကဲ့သို့မပြုံးမဲနဲ့ဝလုံးကွဲရေပွေရာမျှသာဖြစ်နေပါလိမ့်မည်တမောကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းကိုဗစ်အန္တရာယ်မှအမြန်ဆုံးကင်းဝေးနိုင်ကြပါစေ